မြန်မာနိုင်ငံကပ္ပရာစီအမျိုးသမဂ္ဂအလုံးမှုဆောင်အဖွဲ့ရဲ့ကပ္ပကပ္ပရာနေအခမ်းအနားကျင်းပနိုင်ဖို့အတွက်စီဝေးတစ်ခုကိုမတ်လ3ရက်နေ့ကရန်ကုန်မြို့ပန်ဆိုရန်လန်အမှတ်186မှာရှိတဲ့ပန်ဆိုရန်ပကြီးခမ်းမမှာကျင်းပခဲ့ကြပါတယ်အစည်းအဝေးကိုမြန်မာနိုင်ငံကပ္ပစီအာများသမဂ္ဂဥက္ကဋ္ဌမောင်စိန်းဤအထွေထွေတွင်ရေးမှုသစ္စာနီအပြင်ရန်ကုန်နှင့်နေဝေးကကပ္ပစီအာတွေအယောက်30ခန့်တက်ရောက်ခဲ့ကြပါတယ်ကဗျာဖို့မျိုးတိုတက်ရေးအတွက်မြန်မာနိုင်ငံကဗျာဆရာများသမဂ္ဂမှပါဝင်နေကြတဲ့ကဗျာဆရာတွေအားလုံးဝိုင်းဝန်းကူညီလှုပ်ဆောင်ကြဖို့ဆရာမောင်စိန်းနီကပြောကြားခဲ့ပါတယ်မြန်မာနိုင်ငံကဗျာဆရာများအသင်းမှပါဝင်ကြတဲ့ကျွန်တော်တို့ကဗျာဆရာတွေပေါ့လေကဗျာတိုတက်ဖွံ့ဖြိုးရေးနဲ့ကဗျာတိလစ်ခိုင်မာရေးအတွက်ကျွန်တော်တို့ဖွဲ့စည်းပေါ့လေတိုင်းတိုင်းဘာပဲဖြစ်ဖြစ်ကျွန်တော်တို့ကဗျာတိုတက်ဖွံ့ဖြိုးရေးအတွက်ဝိုင်းဝန်းကူညီလှုပ်ဆောင်ကြဖို့ကျွန်တော်မေတ္တာရပ်ခံပါတယ်အဲ့ဒီနောက်ကပ္ပကပ္ပာနီကိုမြန်မာနိုင်ငံမှာစီကားလိုက်မြိုက်စွာကျင်းပနိုင်ရေးအတွက်လိုအပ်ချက်တွေကိုလည်းမြန်မာနိုင်ငံကပ္ပရာဆရာများသမဂ္ဂမှပါဝင်နေကြတဲ့ကပ္ပရာဆရာတွေအားလုံးကပါဝင်ဆွေးနွေးခဲ့ကြပါဗျာ။အပိုင်း၄ဝိုင်းကျွန်တော်တို့ဖွဲ့ပြီးတော့ဆွေးနွေးကြမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ပထမရွေးထားတာကတော့မြန်မာနိုင်ငံကပ္ပရာဆရာသမဂ္ဂတရားချင်းမြင့်တဲ့စု၄ပါ။အဲ့ဘွဲမှာရောပြီးပေးမယ်လို့ကျွန်တော်တို့ဟိုရွေးထားပါတယ်။လေးလေးနဲ့ပါတယ်အဲ့လိုမျိုးချိန်ကိုကျွန်တော်တို့မချိန်ဘူးဆိုလို့ရှိရင်ဒီကနေ့နှစ်ကလို့အိုင်းပြီးတော့9နာရီထိုးသွားတယ်။အဲ့လိုဆက်လက်ကျွန်တော်တို့စဉ်းစားအောင်။အဲ့တော့ပြက်ကအုံပြုမဲ့ချိန်တော့တော့ကြာတယ်။ဒါလည်းကျွန်တော်တို့ကြိုးရတယ်။အဲ့ဒီအရောအကမ်းပြက်ဆက်ဆိုကျွန်တော်ကတော့အများဆုံးကြာတယ်။7မိနစ်15မိနစ်ပါ။အခါလေးကအတူလေးတွေပဲဖြစ်မှာ။လာမယ့်မတ်လ21ရက်နေ့မှာကြာရောက်မယ့်ကဗာကဗျာနေ့ကိုမြန်မာနိုင်ငံကဗျာဆရာများလက်မှတ်ကမှပထမအုပ်ဆုံးအနေနဲ့စီကားတိုင်းမြိုက်စွာကျင်းပမှာလည်းဖြစ်ပါတယ်1999ခုနှစ်ကနေစတင်ပြီးကပ္ပကပ္ပရာနေကိုမလ21ရက်နေ့တိုင်းမှာကျင်းပဖို့ကပ္ပကူလသမဂ္ဂပညာရေးလူမှုရေးနဲ့ယဉ်ကျေးမှုအဖွဲ့ကြီး UNESCO ကသတ်မှတ်ခဲ့ပါတယ်ခင်ဗျာ။